ဖိုတိုရှူတင်ကတော့ညီမတို့ဒီခရီးတစ်စုံပေါ့နော်ခရီးတစ်စုံကကိုရမင်းသူနဲ့အတူတူညီမတို့ဖိုတိုရှူကလေးကိုတည်ပြတာပါဘာလို့လဲဆိုတော့ဒီဖိုတိုရှူကလေးကဆိုလို့ရှိရင်ညီမတို့အရင်ဖိုတိုရှူရင်းနဲ့မတူပဲပေါ့နော်မင်းနိုင်ကလေးမင်းလင်းအောင်လေးမှာမှလင်းနဲ့ခရီးတစ်ယူပြီးလင်းနဲ့လင်းနဲ့ပေါ့နော်လင်းနဲ့ ครีเอทีฟคลิปဖြစ်ပါတယ်ဟုတ်အိုင်ဒီယာတော့အဓိကကိုရမင်းသူနဲ့အတူတူပေါ့เนาะကိုရမင်းသူကလည်းပိုင်းစုကြီးငါတို့တွေဒီလိုလေးပေါ့เนาะဖန်သီးရှင်နဲ့နေရောဘလို့တဘောရလဲဆိုတော့နှစ်ယောက်သားပေါ့เนาะဒေတာတိုင်ပင်ကြတယ်အဲဒီကြားထဲမှာလည်းညီမတို့ဒီယူပြီးမှာလင်းနဲ့မိတ်ကက်တွေအဓိကဒီကာလာတွေပေါ့เนาะအဲ့လာတွေကိုညီမတို့စုဆောင်းရပါတယ်အဲ့လာတွေကကြောင့်ဒီမှာကကြောင့်ဝယ်ရတာရှားတဲ့ခ
makeup look liya cha raw le midnight glow makeup look li ba no da ahu hu lou ni de hu lein ni de makeup look li ya ho mi yaw ne yaw ma paw de lighting ne ma thu lu paw de makeup look li ba so body paint lu le kho de da le ho hu lein ni de makeup ka a ta yi twa le ma pyet si hu ho myin na aw le ma pyet si si de da makeup ba ho a maroon makeup ne lein na ba ba no hu lu myo body paint ni lein ya da ko chai de ပါဆိုကိုလှုပ်ချင်တဲ့ဖန်တီးမှုကိုလှုပ်ရတယ်ကိုချစ်တဲ့ရင်ချင်တဲ့ကိုရဲ့လှုပ်ချင်တဲ့ဟာကိုလှုပ်ပိုင်ခွင့်ရတယ်ဖန်တီးမှုမဟုတ်လို့ဒီ brand လည်းမရွန်ကနေထုတ်ထားတဲ့ brand လေးပါเนาะဒီ brand လေးอ่ะဒီနေ့ဖန်တီးမဲ့ဒီ body paint လေးอ่ะကြတော့ညီမတို့ဒီအလင်းရောင်ထဲမှာမှာပေါ်တဲ့ paint လေးပေါ့အဲတော့အခုဆိုရင်အမဲတွေတုံနေပြင်မဲ့တကယ်တကယ်ညီမတို့ဓပုံတွေထွက်လာတဲ့ခါကျရင်မတူတဲ့ဖန်တီးမှုလေးပါအခုချိန်မှာတော့မော်တယ်ကတော့ရုပ်စိုးနေပါတယ်ဟုတ်အဲဒီနေ့ဖန်တီးမှုကြတော့ယူပြီးမှာထိုးတော့မှာပေါ်မဲ့မီးလိုက်တင်ထဲမှာပေါ်မဲ့
ကျွန်တော်တို့ကဒီမီးလိုက်တဲ့မှာမပေါ်မယ်တခြားကာလာအယောင်လေးဆိုရင်မပေါ်ဘူးပေါ့အဲ့တော့ညီမတို့ကဒီမီးလိုက်တဲ့မှာပေါ်မယ်အယောင်လေးတွေပေါ့အမျိုးလေးတွေဆိုလို့ရှိရင်ဒါသူ့ဒီမီးနဲ့မှာတုံးပြလို့ရတဲ့ကာလာလေးပါပေါ့နော်ဒီမီးမှာမပေါ်မယ်ကာလာဒါမျိုးလေးတွေကိုလည်းကျွန်တော်တို့ဘက်ကဒါကြိုတင်စာပြင်ဆင်ထားပါတယ်ဒါလေးမျိုးဆိုရင်လေ ဒီဖန်တီးမှုကဒီလိုမျိုးမင်းနိုင်ဂရုဆိုရင်တော့ဒါပထမဆုံးဖန်တီးမှုမျိုးပေါ့အဲပထမဆုံးစပြီးလုပ်ဖြစ်တာကတော့ဟိုတီချိန်တော်ကျင်ဖို့ဖန်စီရောက်မှာပေါ့နော်တီချိန်နဲ့အတူတူဘော်ဒီပိတ်နေအတူတူလုပ်ခဲ့ပူးပါတယ်အရင်တော့ဆိုရင်လေညီမ professional makeup artist ဖြစ်လို့လာမသိဘူးညီမကတော့က creation တွေလုပ်နေရတယ်ပြောတယ်2021မှာကိုရဲမင်းသူနဲ့နှစ်ယောက်ပေါ့အတူတူဖန်တီးကြမှုရှိပါတယ် black light လို့ခေါ်တဲ့ photography ပေါ့เนาะဟုတ်အဲ့ဒါလေးကိုစမ်းကြည့်လို့ကျွန်တော်တို့လုပ်ကြတာဟုတ်ဟို make up ကတော့ပိုင်ဆုဟုတ်ပိုင်ဆုဟန်ပေါ့เนาะသူနဲ့တိုင်ပင်ပြီးတော့ကျွန်တော်တို့ shooting တည်ပြစ်တာပေါ့เนาะဒီ shooting က black light photography UV လို့လည်းခေါ်တယ်ပေါ့เนาะအများသောအားဖြင့်ကျွန်တော်မျက်လုံးနဲ့မမြင်ရတဲ့ line layer နဲ့ပေါ့အဲ့မမြင်ရတဲ့ဟာမျိုးရိုက်တာပေါ့ black light လို့လည်းခေါ်တယ် UV လို့လည်းခေါ်တယ်ပေါ့အဲ့အဲ့အတွက်ကိုကျွန်တော်တို့ဒီ UV မှာမမြင်ရတဲ့ဘေးကြောင်းတွေပေါ့เนาะအဲ့ဒါမျိုးတွေတုံးတာတယ်ဟုတ် make up ကိုလည်းဒီ UV နဲ့ထိမှပေါ်တဲ့ makeup မျိုးပေါ့နော်အဲ့မျိုး special makeup တွေတုံးပြီးတော့ရှိုက်တာပေါ့ဟုတ်တယ်နိုင်ငံခြားမှာတော့တော်တော်များရိုက်နေရိုက်ကြတယ်ပေါ့နော်ဒီမှာရိုက်တာတိတ်မတွေ့ဘူးနှစ်ခုသုံးခုလောက်မတွေ့ဘူးအဲ့ဒါဆန်းကျင်လို့ပါဒီကြတော့ဟုတ်ကဲ့ creation လို့ရတာကိုစိတ်ကူးပေါ့နော်စိတ်ကူးနဲ့စိတ်ကူးရှိသူလို့လုပ်ရတာပေါ့ဘောင်းလေးစီးတွေမရှိဘူးကိုစိတ်ကြိုက်လက်လို့ရတယ်ပေါ့နော်ဟို
ို့အပြင် commercial တွေပါကြတော့ client စိတ်တိုင်းကြလောက်ရကြတော့ပေါင်ကျင်းတာပေါ့နော်လောက်ရဟုတ်ဒါမျိုးပိုအားတန်ပါတယ်ပိုအားကြမိကကတော့သူလှုပ်ချင်တာသူလှုပ်နိုင်တယ်ကိုလိုချင်တာလည်းညှိပြီးယူတာပေါ့နော်ဟုတ်အဲ idea ရတာတော့ကျွန်တော်တို့လည်းတပုံစီအတော်များလည်း Pinterest တွေပါကြည့်ကြရပါတော့အဲ့ဒီမှာလည်းနိုင်ငံခြားမှာရိုက်နေကြတာတွေ့တော့လှုပ်ချင်တာစမ်းချင်တာပေါ့စမ်းချင်တော့ဘယ်လိုလုပ်လို့ရမလဲပေါ့တိုင်ပင်ပြီးတော့ပဲလှုပ်ကြတာပေါ့ဟုတ်နိုင်ငံခြားမှာကြတော့ဒီ UV နဲ့ရိုက်တဲ့ဟာတွေကသူတို့မှာ UV နဲ့ရိုက်ချင် UV ပေါ်အောင်သုံးတဲ့ flash hat တွေရှိတယ်ပေါ့နော်ဟို UV ပေါ်အောင်သုံးတဲ့ flash hat တွေသုံးကြတယ် brown color ထုတ်တဲ့ဟာမျိုးတွေသုံးကြတယ်ပြီးရင်ဒီလိုဒီလိုမီးကြောင်းတွေမီးကွေးတွေနဲ့ရိုက်တာမျိုးတွေရှိတယ်ပေါ့နော်ကျွန်တော်ကြာအဲ့လို brown color နဲ့သုံးတဲ့ဟာမျိုးတွေလည်းမဝယ်နိုင်ဘူးအဲ့လိုမီးကြောင်းတွေပဲဒါမျိုးကလည်းဒီကိုရောက်တာတိတ်မကြသေးဘူးကျွန်တော် AK Enterprise ကနေလှမ်းပြီးတော့ order မှာပြီးမှမှားလို့ရတယ်ဆိုလို့ရိုက်ဖြစ်တာပါမှားလို့မရလည်းရိုက်လို့မရနည်းနည်းတော့ပစ္စည်းအရှာခက်တယ် make ကလည်းအဲ့လိုပဲပေါ့နော်ပစ္စည်းကmidnight glow တို့ပါသုံးကြတာပေါ့နော်အခုကသုံးတာတော့ special make အကောင်းစားပါပြီးသုံးတာတော့ဟုတ်အဓိကပျက်စီးရှာခတ်တာပေါ့နော်တော်တော်များလည်းဖန်တီးကျင်ကြပါတော်တော်များတပုံစီကလည်းတွေးကြတယ်ဒါပေမဲ့ပျက်စီးမှားခတ်လို့လောရခတ်လို့ပါဒါကကြတော့ကျွန်တော်မျိုးလုံးနဲ့မမြင်ရတဲ့ဟာကိုရိုက်ရတာဆိုပိုစိတ်ဝင်စားဖို့ကောင်းတာပေါ့အခုကျွန်တော်ပုံမှန်အလင်းရောင်ထဲမှာဒီမိတ်ကက်တွေမမြင်ရအောင်ဒါပေမဲ့ဒီလိုမျိုးဒီ black light တွေနဲ့ကြတော့မှအကောင်တွေအကုန်လုံးကကြွပြီးထွက်လာတာဒါပေမဲ့ရိုက်တဲ့အခါကျမှတော့အခက်ခဲရတော့ရှိတယ်အဲကျွန်တော်တို့ကနိုင်ငံခြားအဲ့လိုမျိုး flash hat တွေမသုံးနိုင်တော့ဒီလိုမျိုး ambient light နဲ့ရိုက်ရတာဆိုတော့ကျွန်တော်တို့မှာနည်းနည်းအခက်အခဲပိုရှိတယ်ပေါ့နော်ဟောပျက်စီးနေရာကြောင့်ပေါ့ဒီကကြိုပြီးတော့အဓိကတော့ makeup နဲ့ဒီမီးကြောင်းနဲ့လင်းမလင်းစုဆိုတာကိုကြိုဆန်းလာတယ်ဟောဒီမီးကြောင်းဝယ်ပြီးကြတာကျွန်တော်စပြီးတော့ဆန်းရိုက်ထားတာလည်းရှိတာပေါ့ဒါတော့ black light UV ပေါ့နော်နောက်ပိုင်း infrared တွေပါလဲဆန်းရိုက်ဖို့အတွက်စိတ်ကူးရှိပါတယ်ပေါ့ဟုတ်ဟုတ်နောက်ပြီးတော့ special makeup တွေနဲ့ creation တွေထပ်လုပ်ချင်ပါသေးတယ်အဓိကတော့ကျွန်ကိုမရိုက်ဖူးသေးတဲ့ဟာတွေပေါ့နော်အဲ့လို creation လုပ်တာပုံမှန်မဟုတ်တဲ့ဟာမျိုးတွေပေါ့ဆန်းကျင်တာပေါ့ဟုတ်ဆန်းအောင်ပါပါထပ်ပြီးတော့ကျိုးစားပန်းစားတော့ရိုက်ထားရဲပေါ့နော်ဒါနိုင်ငံခြားလိုမျိုးတော့ flash hat တွေပါမသုံးနိုင်တော့ပုံကောင်းအဲ့လောက်ကြီးတော့ကောင်းမှာမထင်ဘူးဒါပေမဲ့ကြားတော့တော့စူးစမ်းပြီးရိုက်သွားမှာပေါ့။အမီလာနဲ့မီလာနဲ့ကရိုက်ဖြစ်တယ်။အဲသူတို့ဝတ်စုံလေးနဲ့သူတို့ဝတ်စုံစီစဉ်ကိုတခါကျလည်းကိုဝတ်စုံလေးစီစဉ်ပြီးတော့ရိုက်တယ်။အင်ဒိုပြီးသူတို့ commercial နောက်ခံလေးလည်းလိုက်ရိုက်ပြီးတယ်အဲ့လိုမျိုးလေးပေါ့နော်။သူတို့ဟာလေးအဲ2017တွေတော့ပြက်ကလေးရိုက်ထားလေးရှိတယ်။အားလေးလည်းထွက်လာမယ်ပေါ့နော်။ဟုတ်ကဲ့ commercial လေးပါပဲသူတို့နဲ့လိုက်ရိုက်ပြီးနေတာလောက်ပါပဲ။အဲ့လောက်ကြီးလည်းမဟုတ်ပါဘူး။ covid ကာလမှာတော့အကုန်လုံးအခက်အခဲရှိတာပေါ့နော်။ကျွန်တော်တို့လည်းအာဟိုတစ်ဖက်ကလည်းပတ်ဆိုင်ခက်ခဲလေးရှိရောရသလောက်တော့ရှာပေါ့ရှာပြီးဒီ creation လဲကိုကအဲဘယ်လိုမချဲဝါခြင်းပေါ့နော်လှုပ်ချင်တာပေါ့နော်အဲ့တော့လဲစုစုစုပြီးတော့လှုပ်ရတာပေါ့မှ creation ရတာဟုတ် covid ကြီးလဲပြီးသွားပြီးတော့အားလုံး CY ကျမ်းပါရေအကုန်လုံးကောင်းလာပါစေလို့ဆန္ဒပြုပါတယ်